subject question နဲ့ object question သိရင်ကြိုက်တဲ့နိုင်ငံသွားပြီးတော့ English လိုမေးချင်တာမေးလို့ရပြီ။သိချင်တာအကုန်လုံးကိုဒီ question format နဲ့မေးလို့ရတာမို့လို့ဒီ video လေးထဲမှာတေချာလေ့လာရအောင်ပါ။ English ကိုအခုမှစတင်လေ့လာနေတဲ့ beginner တွေအတွက်အသုံးဝင်ဆုံး question format တစ်ခုလည်းဖြစ်ပါတယ်။ဒါဆိုရင်တချို့ question တွေမှာ do does did သုံးပြီးတော့တချို့မှာကျတော့ဘာကြောင့် do does did မပါတာလဲစဉ်းစားဖို့ပါသလား။ဘာကြောင့်လဲဆိုရင် subject question နဲ့ object question ဆိုပြီးတော့နှစ်မျိုးကွာခြားသွားတာကြောင့်ပါ။မေးခွန်းတစ်ခုမေးတဲ့အခါမှာဘာလဲဘယ်သူလဲအစရှိတဲ့အဓိက action ကိုသိချင်လို့မေးကြတာဖြစ်ပါတယ်။ subject question ဆိုတာကတော့ subject ပြုလုပ်တဲ့လူဒါမှမဟုတ်အရာဝတ္ထုကိုသိချင်တဲ့အခါမေးတာကိုခေါ်ပါတယ်။ subject question မှာ do does did မလိုပါဘူး။ object question ဆိုတာကတော့ object ပြုလုပ်ခံရတဲ့သူဒါမှမဟုတ်အရာဝတ္ထုကိုသိချင်တဲ့အခါမေးတာကိုခေါ်ပါတယ်။ object question မှာ do does did လိုပါတယ်။ Who ate the cake? ကိတ်ကိုဘယ်သူစားခဲ့တာလဲ။ဒီမေးခွန်းကပြုလုပ်ခဲ့တဲ့သူကိုမေးတာကြောင့် subject question ဖြစ်ပါတယ်။ What did Sarah eat? Sarah ကဘာကိုစားခဲ့တာလဲ။ဒီမေးခွန်းမှာဆိုရင်တော့စားခဲ့တဲ့သူက Sarah ဆိုတာကိုသိပြီးတော့မှသာဘာစားလဲဆိုတာကို object ကိုမေးတာကြောင့် object question ဖြစ်ပါတယ်။ကွာခြားချက်ကိုနားလည်ကြရလား။ပိုပြီးရှင်းရှင်းလင်းလင်းဖြစ်သွားအောင်လို့ဥပမာတွေနဲ့အတူဆက်လေ့လာကြရအောင်။ Who likes the new professor? ဘယ်သူက professor အသစ်ကိုသဘောကျတာပါလဲ။ The students like their new professor. ကျောင်းသားတွေက professor အသစ်ကိုသဘောကျတာပါ။ subject ဖြစ်တဲ့ the students ကျောင်းသားတွေကိုမေးတာဖြစ်ပါတယ်။ What did James drop? James ကဘာပြုတ်ကျခဲ့တာလဲ။ James dropped the glass. James ကဖန်ခွက်ပြုတ်ကျခဲ့တာပါ။ object ဖြစ်တဲ့ the glass ဖန်ခွက်ကိုမေးတာဖြစ်ပါတယ်။အလွယ်နည်းမှတ်ရရင်တော့ subject question မှာ do does did ထည့်စရာမလိုပါဘူး။ object question မှာတော့ do does did လိုပါတယ်။နားလည်သွားပြီဆိုရင်တော့ practice time လေးရောက်လာပါပြီ။ Anne wrote a book. ဒီစာကြောင်းလေးကို subject question နဲ့ object question ပုံစံနှစ်မျိုးလုံးနဲ့ရေးကြည့်ပါ။တေချာနားလည်ရဆိုရင် comment မှာအဖြေလေးတွေရေးခဲ့ပေးပါနော်။နောက်ထပ်ဗီဒီယိုတွေမှာလည်းအင်္ဂလိပ်စာကိုအခြေခံစတင်လေ့လာနေတဲ့သူတွေအတွက်သိထားရမယ့် learning tips and tricks လေးတွေကိုဆက်လက်ပြောပြပေးသွားမှာဖြစ်လို့စောင့်ကြည့်ပေးဖို့မမေ့ပါနဲ့နော်။ See you again in the next video. Bye bye everyone.